ထက်ချန်ကို e-wallet အရင်ကတည်းက register လုပ်ပြီးသားသူဆိုရင်ယခုလိုကို download ဆွဲထားတဲ့ app ထဲကိုပြန်ဝင်မယ်အထဲကိုဝင်တာနဲ့ verify your account ဆိုပြီးတော့ပေါ်လာလိမ့်မယ် verify now ကိုနှိပ်ရပါမယ်ကိုကဒီနိုင်ငံသားမဟုတ်တဲ့အတွက်ကြောင့်အပေါ်ဆုံးက non Malaysian ဆိုတာကိုရွေးရမယ် UN ကနဲ့ register လုပ်မယ်ဆိုရင် yes ကိုနှိပ်ပြီးတော့ verify now ကိုနှိပ်ပါ UN ကဒါမှမဟုတ် UN စာရွက်နဲ့ register လုပ်ရတယ် UN ကဆိုရင် ID card ကိုနှိပ်ပြီးတော့ UN စာရွက်ဆိုရင် letter ကိုနှိပ်မယ် upload now ကိုနှိပ်ပါအပေါ်ကနေရာမှာသင်ရဲ့ UN ကအရှိတ်ဘက်ကိုဓာတ်ပုံရိုက်ပါအောက်ကနေရာမှာသင်ရဲ့ UN ကအနောက်ဘက်ကိုဓာတ်ပုံရိုက်ပါအရှိတ်ဘက်ရောအနောက်ဘက်ရောရိုက်ထားပြီးပြီဆိုရင် submit ဆိုတာကိုနှိပ်ပါပြီးရင် verify now ဆိုတာကိုပြန်နှိပ်မယ်ဒီနေရာမှာသင်ရဲ့မျက်နှာကိုရိုက်ရမှာဖြစ်တယ်သင်ဟာသက်ရှိလူသားဟုတ်မဟုတ်သင်ရဲ့မျက်စိတစ်ချက်နှိပ်ပြပါသင်ရဲ့ UN ကတ်ထဲကအတိုင်းသင်ရဲ့နာမည်ရေးပေးပါလူမျိုးမြန်မာဆိုတာကိုရွေးပေးပါ UNHCR ID number မှာသင် UN ကရုပ်အောက်ကနံပါတ်ကိုရေးပေးရမှာဖြစ်တယ် UNHCR case number ဆိုတဲ့နေရာမှာသင်ရဲ့ UN ကတ်ထဲကအပေါ်ကနံပါတ်ကိုရေးပေးရမှာဖြစ်တယ် Renewal date ဆိုတဲ့နေရာမှာသင်ရဲ့ UN ကတ်သက်တမ်းကုန်တဲ့နေ့ကိုရေးပေးရမှာဖြစ်တယ်အောက်ကနေရာမှာသင်ရဲ့မွေးနေ့ရက်စွဲကိုရေးရမှာဖြစ်တယ်occupation ဆိုတဲ့နေရာမှာသင်ဘာအလုပ်လုပ်တယ်လဲသင်အလုပ်နဲ့အနီးဆက်ဆုံးအရာတစ်ခုကိုရွေးလိုက်ပါ industry ဆိုတဲ့နေရာမှာလည်းသင်အလုပ်နဲ့သက်ဆိုင်တဲ့တစ်ခုကိုရွေးလိုက်ပါအလုပ်အကိုင်နဲ့သက်ဆိုင်တဲ့အရာကိုရွေးတဲ့အခါမှာကိုယ်နဲ့လုံးဝမဖြစ်နိုင်တဲ့အရာကြီးကိုတော့မရွေးစေချင်ပါဘူးပြီးတော့အလုပ်လက်မဲ့ဆိုတာလည်းမရွေးစေချင်ပါဘူးaddress ရေးဖို့2နေရာပေးထားပါတယ်ပထမနေရာမှာပဲတစ်ခုဖြည့်ရင်ရပါပြီ postcode ဆိုတဲ့နေရာမှာသင်ရဲ့ရပ်ကွက်post code number ရေးပေးပါသင်ဘယ် city ဘယ် state မှာနေတယ်လဲရေးပေးပါ country မှာ Malaysia ကိုရေးပါ opening purpose မှာကျမကတော့အပေါ်ဆုံးကဟာကိုရွေးထားပါတယ် source of fund မှာလည်းကျမကအပေါ်ဆုံးက bank transfer ကိုရွေးထားတယ်ပြီးရင်အောက်ဆုံးကကွက်လက်လေးမှာအမှတ်လေးချစ်ပြီးတော့ submit ဆိုတာကိုနှိပ်ပါပြီးရင် okay ဆိုတာကိုထပ်နှိပ်ရမယ်နောက်ဆုံးမှာယခုလိုပြလာမှာဖြစ်တယ်သင်ရဲ့ account verify ဖြစ်ဖို့အတွက်အနည်းဆုံးတစ်ပတ်လောက်စောင့်ရပါတယ်ကျမ account ကတော့17ရက်မြောက်နေ့မှာ verified ဖြစ်ကြောင်းပြပါတယ်